အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးနဲ့မင်္ဂလာပါကျွန်တော်တို့အခုပြီးခဲ့တဲ့တစ်ပတ်ကပေါ့လေ Liverpool နဲ့ Tottenham Hotspur ပွဲနဲ့ပတ်သက်လို့ပြည်သက်တော်တော်များများလည်းသိကြမှာပါ VR ရဲ့ Offside Decision ကနေတော်တော်လေးကိုပြောစရာဖြစ်ခဲ့ပြီးတော့အခုချိန်ထိကိုဒီကြောင်ပြောနေတဲ့အချိန်မှာကျွန်တော်တို့ဥရောပ Champion League ပွဲကြီးကံပြီးသွားပြီအင်္ဂါနဲ့ Borussia ကံပြီးသွားပြီဒါပေမဲ့ဒီနေရာမှာ Premier League ကဘာကြောင့်ဥရောပ Champions League ပြိုင်ပွဲရဲ့နည်းပညာအသုံးပြုမှုတွေကိုဘာကြောင့်မသုံးလဲဆိုပြီးကျွန်တော်စဉ်းစားတာပေါ့လေဆိုတော့အခု Champions League မှာဥပမာ Newcastle United နဲ့ Paris Saint-Germain ပွဲမှာဆိုရင် offside ဖြစ်တယ်ဖြစ်သွားတဲ့ offside Barcelona ပွဲမှာလည်း offside ဖြစ်တယ်လူဂျုံဘောတွေတော်တော်များများရှိတယ် Champions League မှာ controversy ဖြစ်သွားနိုင်တဲ့အခြေအနေမျိုးတွေရှိတယ်ထူးထူးခြားခြားအနေနဲ့ Premier League တန်လူကြီးတွေကအခုချိန်မှာ under pressure ဖြစ်နေတဲ့အချိန်မှာBarcelona အသင်းနဲ့ Porto တို့ပွဲဆိုရင် England တန်လူကြီးအဖွဲ့ကိုင်းတယ် Anthony Taylor ရဲ့ Stewart Atwell ရဲ့ VAR ခန့်တဲ့တန်လူကြီးက Stewart Atwell ကိုယ်နဲ့တန်လူကြီးက Anthony Taylor နဲ့အရန်တန်လူကြီးက Mike Jones ပေါ့လေကိုင်းတဲ့အချိန်မှာ Porto ပထမပိုင်းရနိုင်တဲ့ penalty အလုံးနောက်ဒုတိယပိုင်းမှာ Joao Cancelo လက်ထိသွားတဲ့အလုံးမှာ England တန်လူကြီးတွေက penalty မပေးဘူးထားပါတော့ပထမတလုံးတော့ထားတော့မပေးလေရတယ်ပေးချင်လည်းရတယ်မပေးချင်လည်းပထမတလုံးကျတော့သူလည်းလဲသွားတာဒါပေမဲ့ဒုတိယလုံးကျတော့စပြီးဘောလုံးပို့တယ်ပို့တော့ဘောလုံးကမှထိန်းသွားတာထိန်းသွားတဲ့အချိန်မှာသူက chest နဲ့ထိန်းသွားတော့ဒီဘက် chest နဲ့ထိန်းတာဒီကြားထဲမှာသူရဲ့ sleep ရဲ့ out back chain နေเนาะဒီမှာထိသွားတယ်အဲ့ဒါကိုပြန်ကြမှာ cancel ကလက်နဲ့တားသွားတယ်ဒါပေမဲ့ဆိုတကယ်ဆိုရင် cancel ကအဝါကပ်ပြတ်ခံထားရတော့တကယ်လို့သာအဲ့ဒီလုံးက penalty ပေးမယ်ဆိုတော့ Joao Cancelo ကထောက်ခံရမယ် penalty လည်းပေးခံရမယ်ဒါပေမဲ့စီဝါအဝဲကပြန်သွားကြည့်လိုက်ပါဆိုလို့အန်ထရီဒေကပြန်သွားကြည့်အချိန်မှာပိုတူဘက်ကိုဟန်ပေါ်ဖြစ်လိုက်တဲ့ကြောင့်ဘာဆိုနာကန်ကောင်းသွားတယ်။ဒါပေမဲ့ပြောချင်တာကအင်္ဂလန်တန်လူကြီးတွေဟာအနေငယ်တော့ Priestley တွေတော့ပါတယ်။ဆိုအင်္ဂလန်တန်လူကြီးတွေရဲ့အရေးသွေးကြောင့်ပဲလားဘာလားမသိဘူး။ဒါပေမဲ့ကျွန်တော်ပြောချင်တဲ့အဓိက point ကပါလဲဆိုတော့အခုဖြစ်သွားတဲ့ပွဲတော်တော်များများကို Terremi Bicycle ကစ်သွားတာ၊ဂိုးသွားတာ၊နောက် Newcastle United ဒုတိယကိုဒံပန်းကိုတဲ့အလုံးဆိုရင် UEFA ကလက်ထိပ်ဘောကိုသူတို့မကြည့်ဘူး။လွတ်ပေးလိုက်တယ်အဓိကကအိုက်လက်တီဘောကနေချက်ချင်းကိုးသွားတာမဟုတ်ဘူးဆိုပြီးဂျမားလက်ဆဲရဲ့အလုံးကိုလွတ်ပေးခဲ့ပြီးတော့မှညူကာဆယ်ကိုးသွားတဲ့အချိန်မှာအဓိကဘာပြရလဲဆို offside rule ပြတာကျွန်တော်တို့ Premier League က line line နဲ့တားပေမဲ့ဥရောပဘောလုံးဖွဲ့ချုပ် UEFA ကပြီးခဲ့တဲ့2022ကာတာကမ္ဘာ့ဖလားပြိုင်ပွဲတုန်းက Adidas နဲ့ကမ္ဘာ့ဖလားလက်တွဲတုန်းက Adidas ကထုတ်ထားတဲ့ semi auto system ပေါ့လေ FIFA က World Cup မတိုင်ခင် Club World Cup ပေါ့လေကမ္ဘာ့ Club ပြိုင်ပွဲမှာတည်းကသုံးထားပြီးသား robot တွေနဲ့ offside ကို time ပဲ semi auto system နဲ့ adidas ဘောလုံးတဲမှာ chip ပြားထည့်ထားပြီးတော့လူကျုံထောင်ချောင်းစနစ်ကို time တယ်ကျွန်တော်မှတ်မိလား lotaro martinez နဲ့ masi တို့လူကျုံနဲ့လမ်းကြောင်းကိုတိုက်ပြပြီးတော့ကမ္ဘာဖလား final မှာ offside လမ်းကြောင်းကိုပြတာတစ်ချိန်တည်းမှာအခု newcastle ဘွဲကဒီဒံပန်းသွင်းထားတဲ့အလုံးစုံ bruno gumares လုံးကို onside ဖြစ်ပြတာ terremi အလုံးတော်တော်များများက semi auto system ဖြစ်တော့ကျွန်တော် premier league လို့ဘာမှမလျှော့ဘူးရှင်းရှင်းလင်းလင်းပဲအဲ့ဒါကျွန်တော်နားမလည်တာကကမ္ဘာလူကြီးအများဆုံးပွဲလူစိတ်ဝင်စားမှုအများဆုံးပွဲနမေကျော်ကစားမတွေအများကြီးပါတဲ့ပွဲထိတ်တန်းနှီးပြတွေပါတဲ့ပွဲမှာဘာကြောင့်ဒီ system ကိုမသုံးလဲပေါ့လေကျွန်တော် Premier League ကအခုလက်ရှိမှာ City ကအဲ့ system ကိုသုံးတယ်ဥရောပနိုင်ငံတွေတော့မသိဘူး Champions League ကတော့ကမ္ဘာဖလားတုန်းကအောင်မြင်ခဲ့တဲ့ system ကြောင့်ဒီပြိုင်ပွဲမှာဆက်သုံးတယ်သူတို့ရဲ့ Champions League မှာသုံးတယ် World Cup ရဲ့အောင်မြင်မှုကြောင့်ဒါပေမဲ့ကျွန်တော် Premier League ကမသုံးတဲ့အချက်တစ်ချက်အဓိကဘာလဲဆို Premier League က Nike နဲ့ sponsor ယူထားလို့ဘောလုံးကဆိုပြောချင်တာကChampions League ကသူတို့ရဲ့အဓိက all time sponsor ကဘောလုံးတွေအားလုံးကို sponsor က Adidas က sponsor ပေးတယ် World Cup မှာလည်း Adidas ကပဲ sponsor ပေးတယ်တို့ကြောင့်အဲ့ဘောလုံးတွေအားလုံးက Adidas ကလာတယ် Adidas ကအဲ့ဒီပညာကိုကောင်းကောင်းအသုံးချပြီးတော့သူတို့ဘောလုံး chip ထည့်ထားတာကျွန်တော်တို့ Qatar မှာတော့ဆိုရင်တော့မှအဲ့ chip ပြားထည့်ထားတဲ့ဘောလုံးရဲ့တန်ကြီးနဲ့တာမန်ဘောလုံးတန်ကြီးတော့ဈေးကြီးတယ်နော်ကွာတယ် chip ပြားထည့်ထားတဲ့ဘောလုံးကဈေးအများကြီးကြီးတယ်အဲ့လိုဆို quality လည်းကောင်းတာဟုတ်ဆို outside ဖမ်းတဲ့ခါမှာအရန်အားကောင်းတယ်လူဘာမှ controversy မဖြစ်ဘူး Premier League ကအဲ့ဒါ system ကို install လုပ်လိုက်ရင်ဗျာအေးစစ်စစ်ပဲဒါပေမဲ့ Premier League ပြဿနာက Nike နဲ့ sponsor ချုပ်ထားတဲ့အတွက် Nike မှာအဲ့ technology မရှိဘူးဆိုတော့ပြဿနာက Premier League အဲ့ဒါသုံးလို့မရဘူး Premier League ကသုံးကျင်တယ်သုံးလို့သုံးကျင်ဒါပေမဲ့သူတို့ရဲ့ long term deal က Premier League နဲ့ Nike ဘလုံးက sponsor deal လုပ်ထားတဲ့အတွက်ကြောင့် Premier League ကအဲ့ system သုံးလို့မရတော့ဘာဖြစ်လဲဆိုတော့တကယ်လို့များအဲ့ system ကို Nike ကသုံးမယ်ဆိုရင်ဒါသူတို့အတိုင်းအတာရှိမှာလို့သူတို့နောက်ကွယ်မှာတခုနဲ့တခုတူလို့မရဘူးဗျာဆိုတော့အဲ့ဒါကြောင့်လည်းပြစ်မယ်ဒါပေမဲ့ဗျာတူတက်လာတဲ့အချိန်မှာ okay Nike ရဲ့ deal ကို cancel လုပ်လိုက် Premier League က Adidas နဲ့တောင်းတာဒါမှမဟုတ်ရှင် Adidas ကဘလုံးနေထဲမှာထည့်ထားတဲ့ဤပညာကို Nike ဘလုံးနေထဲထည့်ဖို့အတွက်ကို blue agreement ယူမယ်အဲ့ဒါဆိုရင်ကျွန်တော်အခု DSK Go ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ညာပဲဖြစ်အကုန်လုံး clear ပဲဘာမှဖြစ်မှာမဟုတ်ဘူး
ရှင်းရှင်းလေးယူရီဖာကလည်းကြည့်ဗျာကျွန်တော်ဘာဆိုနာပွဲတုန်းက offside ကိုပေးဖို့အတွက်ယူနောက် decision ချတယ်မှာလည်း minute အတိုင်းတာသူယူတယ်တစ်ချိန်ထဲမှာဒန်ပိုင်းရဲ့ goal ကအစာအိုက်တိုင်းပဲဆိုတော့ယူရိုဘက်မှာသွားတဲ့ system တွေအားလုံးကအခုအာဆင်ဝင်ကကြီး create လုပ်ထားတဲ့တကူလုံးကြုံမှာကြုံမှာဆိုတဲ့ system ကဘယ်ဥရောပတိုင်းမှာထိတ်တန့်လေးတွေမတော့ဘူးအသေးလေးတွေပဲစမ်းသုံးတာအဲ့ဒါကြီးကအောင်မြင်ဖို့ခက်တယ်ဒါပေမဲ့ semi auto system နဲ့ဘလုံးထဲမှာ chip ပြားထည့်ပြီးတော့ offside fan နဲ့ system ကတကယ်အစင်တန်းမြင့်တဲ့အတွက်ကြောင့်ဘာကြောင့် Premier League ကမဖြစ်ဖြစ်အောင်လုပ်တည်တယ်ဗျာ။ဟိုငါတို့အောင်မြင်တဲ့ league တစ်ခုဖြစ်ရင် controversy ဖြစ်ရတဲ့ကို short ချနိုင်မယ်။သူတို့ကိုယ်တိုင် under pressure ဖြစ်တာတွေကို short တဲ့ပုံစံနိမညာအတူကိုပို့သုံးနိမညာအကူကြီးကိုပို့သုံးပို့သုံးလို့ရှိရင်ဟိုဘလုံးမှာ chip ပြားပါတဲ့ကြောင့် offside ကိုတစ်ခါတည်းဖမ်းတဲ့ကြောင့်ဘာမှပြဿနာမရှိဘူး။ရှင်းရှင်းလေးပဲ။ဒါပေမဲ့ကျွန်တော်တို့ Premier League ရဲ့ပြဿနာခေါင်းပါတယ်နောက်ခုကလည်း Nike ရဲ့ D ကြောင့်လည်းပါမှာပေါ့လေဆိုတော့ဒါကတော့အခုလက်ရှိမှာဘာကြောင့် semi auto system offside system ကိုမသုံးရတယ်လေဥရောပမှာရောက်တဲ့အခါမှာ controversy နေပြီးတော့ဘာကြောင့်အင်္ဂလန်မှာ down shot ဖြစ်နေလဲရှင်းရှင်းဒါတော့မှဥရောပကတော့ Champions League မှာ Anthony Taylor တို့ group ကနည်းနည်းလေးတော့ concern ဖြစ်စရာလေးတော့တက်လာခဲ့သေးတယ်ဘာဖြစ်ဖြစ်ဒါကတော့ဒါ Premier League နဲ့လက်ရှိ Champions League ကဘာဖလားပြိုင်ပွဲတခြား꽈ချနေတဲ့ offside system အကြောင်းပါအားလုံးကျေးဇူးတင်ပါတယ်